နာဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့အရှင်းတောင်တိုင်းစစ်ထာနာကျောက်တိုက်ခိုက်ခံရမှုစစ်ဘုံကျောက်တချုံအပါအဝင်30ကျော်ထဏ်ရာရရှိတဲ့အကြောင်းဖော်ပြပေးပါမယ်။အရှင်းတောင်တိုင်းစစ်ထာနာကျောက်မော်လမြိုင်မှာဒုတိယစစ်ကောင်းဆောင်ဘုံကျောက်စိုးဝင်းအပါအဝင်အစည်းအဝေးလုပ်တဲ့နေရာကိုအသေးခံဒရုန်းနဲ့တိုက်ခိုက်မှုမှာဒုဘုံကျောက်ကြီးညွန်ဝင်းဆွေတို့ထဏ်ရာရရှိနိုင်တဲ့အကြောင်းရှားထုံးတော်နေပညာတပ်ဖွဲ့ Alpha Bat တပ်ခွဲကဧပြီလ9ရက်ညမှာထုတ်ပြန်လိုက်ပါတယ်။နှစ်ကြိမ်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့စစ်ဦးစီးပထမဒဏ်နဲ့အထက်စစ်ဗိုလ်ချုပ်၄ယောက်အပါအဝင်အရာရှိအရာခံအကြက်တပ်သား30ကျော်ထိခိုက်ဒဏ်ရာရတယ်လို့တပ်တွင်သတင်းတွေရသိရပါတယ်။ဧပြီလ9ရက်နေ့လယ်ပိုင်းကဒုတိယအကြိမ်အသေးခံဒရုန်းတွေနဲ့တိုက်ခိုက်ရမှာဒဏ်ရာရစင်းမှာဒုဗိုလ်ချုပ်စိုးဝင်းနဲ့ဗိုလ်ချုပ်ညွန်ဝင်းဆွေတို့ပါဝင်နိုင်တဲ့အကြောင်းသိရပြီးတော့ဗိုလ်ချုပ်တယောက်ဗိုလ်မှူးချုပ်တယောက်အပါအဝင်အကြီးပိုင်6ယောက်အပြင်းထန်ဒဏ်ရာရပြီးတော့ဒေသကမှ3ယောက်ကတော့ဒီနေ့ညမှသေဆုံးသွားခဲ့ပြီလို့သတင်းမြစ်တင်စီကသိရပါဗျ။သတင်းမြစ်တယောက်ကတော့စိုးဝင်းရဲ့ကားနဲ့အနောက်ကလူနာတရင်တစီပညာရေးတပ်နာကဂရင်300ရှောင်းနေတယ်။ကွန်မန်ဒိုတွေလည်းစေယုံမှအဆောင်ချထားတဲ့အကောင့်ကြီးကြီးတွေအများကြီးထိထားဟန်တူတယ်လို့ပြောတဲ့အကြောင်းထုတ်ပြန်ပါဗျ။ဒါ့အပြင်နောက်ဆုံးရသတင်းတွေအရတော့နေပြည်တော်နဲ့ဒုချုပ်စိုးဝင်းကစားတာမှုညုံဝင်းဆွေတို့နဲ့ဆက်သွဲပြတ်တောက်နေတယ်လို့သိရကြောင်းဆိုပါရစေ။ဦးစုံဝင်းတို့အစည်းအဝေးလုပ်နေတဲ့နေရာကိုမနေ့ကလည်းအသေးခံဒရုန်းတွေနဲ့တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကတော့သတင်းထုတ်ပြန်တာမရှိပါဘူး။ဗိုလ်ချုပ်စုံဝင်းကတော့အရှိတောင်တိုင်းစစ်ထာနာချုပ်ကနေမြားရီတင်ငန်းညီနောင်ကွန်ကရစ်စစ်စင်ရေးတွေကိုအနီးကကုတ်ကဲနေတာကြောင့်ရသမျှနေလန်းတွေအသုံးပြုပြီးတိုက်ခိုက်နေတာလို့ရှားတော်တပ်ဖွဲ့ပြန်ကြားရေးကဆိုပါရစေ။ဆက်လက်ပြီးတော့မန္တလေးတကြံမတ်တပ်မိုင်းခွဲခံရကစစ်တပ်လက်နက်ကြီးကြောင့်မရရာကနေအိမ်နှလုံးမီးလောင်တဲ့အကြောင်းဖော်ပြပေးပါမယ်။မန္လေးမြို့ချမ်းမြတာစီမြို့နယ်83လမ်း105 106လမ်းကြားကမင်္ဂလာမန္တလေးတကြံမတ်တပ်ကိုဧပြီလ9ရက်နေ့9နာရီဝန်းကျင်ကမိုင်းဖောက်ခွဲခဲ့တယ်လို့အောင်စီတော်စစ်စင်ရေးမန္တလေးကဆိုပါရယ်။နောက်ဆက်တွဲပြည့်စည်မှုမတိရသေးဘူးခမလုံအင်တန်စီကားတဲ့နေရာဖြစ်နေတာကြောင့်အထိခိုက်မရှိအောင်အသေးစားစီစဉ်ပြီးလှုပ်ရှားခဲ့ပါတယ်။သတိပေးတိုက်ခိုက်ခြင်းသာဖြစ်တယ်လို့အောင်စီတော်စစ်စင်ရေးမန္လေးအဖွဲ့တာဝန်ရှိသူကဆိုပါတယ်။မင်္ဂလာမန္လေးမတ်တပ်မိုင်းခွဲခံရတာကြောင့်အနီးနားမှာရှိတဲ့ကံမောဆအစာအုံတကူအနည်းငယ်ထိခိုက်ပျက်စီးခဲ့ပြီးလူထိခိုက်မှုတော့မရှိဘူးလို့သိရပါတယ်။မန္လေးမှာစစ်ကောင်စီတပ်ကအခုနှစ်တကြံအတွက်ကျုံးပပတ်လေမှာမန်တပ်တွေတည်ဆောက်နေပြီးပွဲတော်စီကားဖို့အတွက်ကြိုးပမ်းနေတယ်လို့ဒေသခံတွေကဆိုပါတယ်။မန္လေးမှာစစ်ကောင်စီတပ်ကတိစောက်တဲ့တကြံရေးစားမန်တပ်တွေပဲရှိပြီးပြည်သူတွေပါဝင်တိစောက်ထားတဲ့မန်တပ်မရှိသေးဘူးလို့သိရပါဗျ။မန္လေးတိုင်းမရရမြို့နယ်ဟင်းသာကုန်းကြီးပါကုန်းစစ်ကောင်စီတပ်ကဧပြီလ10ရက်ည9နာရီခွဲလောက်မှာလက်နက်ကြီးပစ်ခတ်တာကြောင့်ကြီးရွာတွေကနေအိမ်ပေါ်ကျပြီးနေအိမ်နှလုံးမီးလောင်ပျက်စီးခဲ့တယ်လို့မရရမြို့နယ်ပါကဖာကနေသိရပါဗျ။မရရမျိုးနယ်30ပေးကြီးရွာဘက်ကစစ်ကောင်စီတပ်က120မမလက်နက်ကြီးအလုံး20လောက်နဲ့မရရမျိုးနယ်အနောက်တချမ်းဝိုက်ကိုပြစ်ခတ်တာကြောင့်ဟင်းသာကုန်းကြီးဝါတဲ့ကြားရောက်ပြီးတော့နေအိမ်မီးလောင်ခဲ့တာလို့မရရမျိုးနယ်ပါကဖသတင်းတာဝန်ခံကဆိုပါရယ်စစ်တပ်ဘက်ကရွာတွေဘက်ကိုလက်နက်ကြီးနဲ့အမြဲတမ်းလှုပ်လှုပ်ပြစ်ခတ်နေတာဆိုတော့ပြည်သူတွေအမြဲတမ်းရှောင်တိတ်နေရတယ်လူထိခိုက်မှုမရှိဘူးလို့ဆိုပါရယ်မရရမျိုးနယ်ဟင်းသာကုန်းကြီးဝါကလက်နက်ကြီးကြားတဲ့နေအိမ်နှလုံးမီးလောင်ပျက်စီးခဲ့ပြီးနေအိမ်တိုင်တွေပဲကျန်ခဲ့တယ်လို့သိရပါရယ်မရရမျိုးနယ်ထန်းချောက်ပင်ရွာစောက်ချုံပေါင်းရွာနဲ့ရွှေဘုံကြီးရွာစားတဲ့ရွာတွေတင်းရှောင်နေရပြီးတော့နေရာထိုင်ခင်းလိုအပ်ချက်တွေရှိနေတဲ့အပြင်မြေကမ်းဘေးရွာတွေဖြစ်တာကြောင့်မွေးအန္တရာယ်လည်းရှိနေတယ်လို့သိရပါဗျ။ဆက်လက်ပြီးတော့စစ်ကောင်စီနဲ့ဆွေးနွေးမှုထိုင်းဝင်ကြီးချုပ်ပြောဆိုမှုအချိန်နှောင်းသွားပြီလို့မြမရည်လင်းလာတုံသက်သူတွေပြောကြားတဲ့ကြောင်းဖော်ပြပေးပါမယ်။စစ်ကောင်စီအားနည်းလာပြီးဖြစ်ပြီးလို့မြန်မာနဲ့ဆွေးနွေးမှုတွေစတင်ဖို့အချိန်ကောင်းဖြစ်တယ်လို့ထိုင်းဝင်ကြီးချုပ်စေတာထွေစင်ကပြောပေးမယ်။နောက်ကျသွားပြီလို့မြမနိုင်ငံရေးလေးလာတုံသက်သူတွေကဆိုပါရယ်လက်ရှိအာဏာရှင်အစိုးရဟာအင်အားတချို့ဆုံရှုံစပြက်လာပြီလို့ပြောရင်ဒီချိန်ဟာထိတွေ့ဆက်ဆံပြီးသဘောတူညီမှုယူရမယ့်အချိန်ဖြစ်တယ်လို့ထိုင်းဝန်ကြီးချုပ်ကရိုက်တာသတင်းဌာနနဲ့အင်တာဗျူးမှာပြောခဲ့တာပါမြမထိုင်းနယ်စပ်ကအထက်ကနေဆက်ကုံသွေးရေးမျိုးဖြစ်တဲ့မြားရီနယ်မြေအများစုကိုတော်လိုင်းတက်တွေကထိန်းချုပ်လာနိုင်ဖို့အခုလိုပြောကြားခဲ့တာဖြစ်ပါတယ်ထိုင်းဝန်ကြီးချုပ်စေတာထရီစင်ကသူတို့ရှုံးနေတယ်ဆိုရင်တောင်မှသူတို့မှအာဏာရှိတယ်သူတို့မှလက်နက်ရှိတယ်တကယ်လို့သူတို့ရှုံးနေပြီဒါမှမဟုတ်သူတို့ရန်သူထက်အားနည်းနေပြီဆိုတာကိုသူတို့သိရင်ဒီအချိန်ဟာထိတွေ့ဆက်ဆက်ပြီးသဘောတူညီချက်ယူရမယ့်အချိန်ဖြစ်ကောင်းဖြစ်နိုင်တယ်မြမပြည်သူတွေအတွက်စိတ်ထက်ရှိနေတယ်ဆိုရင်ဒါကအမြင့်
ဒီနေ့မှာတော့အရှင်းတောင်တိုင်းစစ်ထာနာသူတို့နားလည်နိုင်ပါလိမ့်မယ်လို့ဆိုပါရတယ်။ဒါပြင်မြန်မာနိုင်ငံညီညွတ်ညီချမ်းပြည်တရားဝပြောရင်အကျိုးအစီအစဉ်ဖြစ်မှာကထိုင်းနိုင်ငံပါလို့လည်းစစ်ထားကဆိုပါရတယ်။ ဒါနဲ့ပတ်သက်လို့ထိုင်းနိုင်ငံဟာနေပြည်တော်နဲ့ဆက်ဆံရေးကောင်းရရှိထားပြီးတော့နေဆက်ကတိုင်းရင်းသားအင်အားစုတွေနဲ့လည်းဆက်ဆံရေးထူထောင်ထားရကြောင်းမြမအရေးအကဲခတ်တယောက်ဖြစ်တဲ့ဦးအောင်သူငင်းကမှတ်ချက်ပြပါရတယ်။လက်ရှိဝင်ကြီးချုပ်စစ်ထားကတော့ဝေဖန်နေဆိုတာကဘာလဲဆိုတော့ကျွန်တော်တို့သိကြတော့မသိဘူး။ဘယ်လိုကိစ္စမျိုးဝေဖန်နေဆိုတာမသိဘူး။နောက်တစ်ခုကကြာတော့လက်ရှိမြရီကပြောမယ်
ဒီနေ့မှာတော့အရှင်းတောင်တိုင်းစစ်ဌာနမှပြောတတ်ဘူးလို့ဆိုပါရယ်နိုင်ငံရေးလှစ်လာတုံတက်သူဦးတန်းစိုးနိုင်ကတော့ထိုင်းနေတဲ့အာဆီယံရဲ့သဘောထားကိုကောက်ချောင်းလိုက်ပြီးတော့အဖွဲ့အစည်းတီးပါဝင်တဲ့ဆွေးနွေးပွဲတရက်ကိုအခေါင်အထည်ဖော်ဆေးခြင်းနဲ့သဘောထားယူဆတဲ့ကြောင့်သူမြင်ကိုဆိုပါရယ် လက်ရှိချိန်မှာတီတော်လိုင်းအင်အားစုတွေကမျောလင့်တာကမြောက်လိုက်နှုတ်ထွက်ပေးဖို့နောက်စစ်ကောင်စီအနေနဲ့စစ်တပ်ကနိုင်ငံရေးကနေစွန့်ခွာပေးဖို့ဆိုတဲ့သဘောထားမပါဘူးဆိုရင်အဲ့ဒီလိုစပွဲဝိုင်းထိုင်ဆွေးနွေးပွဲဆိုတာလည်းဖြစ်နိုင်တဲ့အခြေအနေမရှိဘူးစစ်ကောင်စီဘက်ကလည်းလေကြောင်းထိုးစစ်တွေလုံနိုင်သေးတဲ့ကာလမှာအလျှော့ပေးမဲ့သဘောမရှိတာကြောင့်ဆွေးနွေးပွဲဖြစ်လာဖို့ဆိုတာမဖြစ
ထိုင်းဝင်ကြီးချုပ်နိုင်ငံသားရေးကာကွယ်ရေးဝန်ကြီးဌာနကတာဝန်ရှိသူတွေပါဝင်တဲ့မြန်မာအရေးအရေးပေါ်အစည်းအဝေးတရက်ကိုဧပြီလ9ရက်ဒီမနက်မှာကျင်းပခဲ့ပါတယ်။ဒီအစည်းအဝေးမှာနိုင်ငံသားရေးဝန်ကြီးဌာနကဦးဆောင်ပြီးတော့အမှုဆောင်တရက်ဖွဲ့စည်းဖို့လူသားချင်းစာနာမှုဆိုင်ရာတွေနေဆက်ကုန်သွယ်ရေးကိစ္စရပ်တွေအပါအဝင်ထိုင်းနိုင်ငံပေါ်တက်ရောက်လာနိုင်တဲ့အခြေအနေတွေကိုအသိပြ
အရှင်းတောင်တိုင်းစစ်ထာနာစစ်ကောင်စီလက်အောက်ခံအောက်ချွေမှုတွေကစစ်မှုထမ်းဖို့မြေပြင်ဆင်းကောက်ယူရမှာအသက်36ခုနှစ်အရွယ်တွေပါဆင်းရဲဆာယူနေတယ်လို့ဒေသခံတွေကတရားပါတယ်။ညောင်ရုံမြို့နယ်မှာစစ်ကောင်စီလက်အောက်ခံအောက်ချွေမှုတွေကအိဗေလာ900ကစစ်မှုထမ်းဆင်းစတင်ကောက်ယူနေတာဖြစ်ပြီးအမြင့်ဆင်းနေကောက်ယူရမှာအောက်ချွေမှုတွေရဲ့မိသားစုနဲ့အောက်ချွေမှုနဲ့ပတ်သက်ပြီးအဆင်ပြေသူတွေမပ
စစ်ကောင်စီလက်အောက်ခံနေစစ်မှုထမ်းဖို့စင်ရထောက်ကောက်တဲ့အထက်မှာအသက်30ခုနှစ်ကျော်ကျော်အရွယ်တွေပါကောင်းနေတာတချို့ဆိုရင်စင်ရဲပါမှတရားတာအသက်ပြည့်အရွယ်ကောင်အချို့ရဲ့မှုရဲ့မိသားစုတွေသူနဲ့ပတ်သက်ရာပတ်သက်ကြောင့်ရှိသူတွေကြတော့မပါဘူးလို့ကြေးရွာတွေကထင်တာကြံကဆိုပါတယ်မြို့ပေါ်ရှက်ကွက်တစ်ခုကဒေသခံဒုကတော့အချို့ရဲ့မှုတွေကိုအသက်ကျော်နေတဲ့အကြောင်းအချို့ရဲ့မှုမိသားစုတွေမပါ
ရှင်းတောင်တိုင်းစစ်ထာနာအီရာပေါ့အသက်၁၆နှစ်ကောက်သွားတော့အခုခေါင်းမီးတောင်းနေတယ်လို့ဆိုပါရယ်။ညောင်တော်မျိုးနယ်မှာစစ်ကောင်စီလက်အောက်ခံရက်ကွက်နဲ့ကြွေးဝအုပ်ချုပ်ရေးမှုတွေကပြည်သူ့စစ်ကောင်ထံဥပဒေနဲ့အညီအထက်ကခိုင်းတဲ့အတိုင်းလုံနေတာဖြစ်လို့အလို့တောင်းဝင်ကိုနှောက်ယှက်တဲ့ဘသူကိုမဆိုဖမ်းဆီးထောင်ချလို့ရတယ်ဆိုပြီးတော့ချင်းချောက်ပြောဆိုနေတယ်လို့ဒေသခံတွေကဆိုပါ
ပြည်သူတွေကိုအရေးပေါ်တဲ့ပတ်သက်ပြီးစည်ရဲအသွင်းခံရတဲ့ဒေသကအမျိုးသားတွေနဲ့ရဲကြီးအုပ်ချုပ်ရေးအဖွဲ့တွေကြားစကားများရာကနေကြီးဝအုပ်ချုပ်ရေးမှူးဦးတာတာဆိုသူဓာတ်ထိုးခံခဲ့ရသေးတယ်လို့သိရပါဗျာ။